ဒီနေ့တနေ့တာခမရတော်တော်လေးပင်ပန်းခဲ့ပြီနော်ခန္ဓာကိုယ်ရောစိတ်ရောအနားယူဖို့အချိန်တန်ပါပြီခေါင်းထဲမှာရောက်ရက်ခံနေတဲ့အသွေးတွေကိုခဏလောက်မေ့ထားလိုက်ပါအခုအချိန်မှာခမရဖြီရှင်းစရာဘာပြဿနာမှမရှိပါဘူးဒီညဟာခမရအတွက်ပါပဲအခုခမရရဲ့မျက်ခုံးတစ်ခုကြားကနေရာလေးကိုတတိထားကြည့်ပါတင်ထားမိရင်ရှော့ခဲ့ပါပါဇက်ကိုဟာစီလီလုပ်ပြီးမေးရိုးတွေကိုရှော့လိုက်ပါပခုံးတွေကိုအောက်ကိုရှော့ချလိုက်ပါခမရရဲ့ခန္ဓာကိုယ်တစ်ခုလုံးခွန်းစည်းလေးလိုပေါ့ပါသွားပါစေမျက်လုံးလေးမိတ်ထားပြီးစိတ်ကူးလေးယဉ်ကြည့်ရအောင်ခမရအခုတစ်တောအုပ်လေးတစ်ခုထဲမှာရောက်နေတယ်လေးပြီးအေးအေးလေးတိုင်နေတဲ့ပိုးစုံကျူးလေးတွေပြန်နေကြတယ်ဘာအန်ဒီရမှမရှိဘူးအရန်ကိုအေးချမ်းပြီးတိတ်ဆိတ်နေတယ်တဘာဝတရားကြီးကခမရကိုပွိဖန်ထားတယ်လို့ပါပဲမနှက်ဖြန်ဘာဖြစ်မလဲဆိုတာမနှက်ဖြန်မှဆက်တွေ့ကြတာပေါ့အခုအချိန်မှာအရေးကြီးဆုံးကခမရကောင်းကောင်းအိပ်ပျော်ဖို့ပါပဲအသက်ကိုဖြည်းဖြည်းချင်းရှူသွင်းလိုက်ပါပြန်ထုတ်လိုက်တိုင်းစိတ်ပူပန်မှုတွေပါသွားတယ်လို့သဘောထားလိုက်ပါအိပ်ဆက်ခြင်းစီကိုဖြည်းဖြည်းချင်းလွင့်မျောလိုက်ပါ Good night နှစ်ချိုက်စွာအိပ်ပျော်ပါစေ